ya cha ya trong lo ba ngo ye ye ai ya me chwe da ma san nai yo me se ye lo ba ya di lo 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 no sia ya to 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 le chwe da ma san nai ba lo kaung le mo ni chi de lan jin lan yin ne nga yang cha cha ne mu mu da be ma te kwe yo ga ku di ma pyao nai mu mu me ka le ye me to to so re nga chi ku ga la le so ge nao so no ye da ma ji lo lo phit ni bi kwa min chaung me jwa de ga ya sai ne ma jwe de ba lao taw mya ni bi le ni lan kwe twa ga da raung cha bi ku di nga ga me lo ma ya nai de ba ha ni tha ge do nga tai ma kwa sa u ye pyan la ke ba ku the ti nga myo ni ba de ha ke ba ma sa u ya nga ti ma myo ni ba de nga te ga na chin lo lo ye kali de kwa to taw mi ba de ni ngo lwan na chain rui dai le nga phone li le set chin ba de nga bu a chin ni ga ma kaung lo han phone li le paung tha ya ba de လာမယ်ဆိုပြီးထားခဲ့တာတွေအခုထိငါလေးမမေ့နိုင်ဘူးခံစားရတာတွေများလာခဲ့ညူကြီးသားတယောက်နဲ့လက်ထပ်လိုက်ပြီးတဲ့ရပလင်းကိုလက်ကဆွဲရောက်ကမအိမ်ရှင်ကိုပတ်ခါရမ်းမမယ်ဖွာကြီးဖွာကြီးထွက်ခဲ့ထွက်ခဲ့ခင်ဗျာသမီးကိုဘာလို့သူများနဲ့ပြေးစားရတာလဲကျွန်တော်လူအရက်တော့ဖေးရိုက်ချက်တိုက်တဲ့ကောင်နဲ့ပြေးစားရင်အကျမ်းမှမှန်ပဲဒီလိုဆိုရင်အရင်လောက်ပါကျွန်တော်ကို20,000လောက်တော့ရင်ချီးပါလက်တွေတုံးပြီးအနံ့ထွက်ခါအရင်မတော့ရိုက်မနေနိုင်တော့တဲ့ကျွန်တော်ဖြစ်ပါခင်ဗျာသမီးချောင်းဖြစ်ရတာကိုခင်ဗျာမသိတာတော့ခက်လိုက်တာဗျာအရက်တော့ပြီးမူးနေတာဟာနေ့ရက်တိုင်းကိုစက်တိုက်ပါလားဒီလိုဆိုရင်ကျွန်တော်ဖြစ်ဟာဘွားမရှိတဲ့လူတယောက်ဖြစ်တော့မလားခင်ဗျာနဲ့ညာတဲ့ငါကြီးစားသရှင်တော့ငါမထောင်ချင်တော့တဲ့ကျွန်တော်ဖြစ်ပါဗျာပြန်လာခဲ့ပါမဆာဦးရငါဒီမှာမျောနေပါလေငါတဲကနာချင်းလုံးလို့ရက်ကလေးတစ်ခွက်တော့တောင်းမိပါလေနင်းကိုလွမ်းနဲ့ချိန်တွေတိုင်းလဲငါဖုန်းလေးလဲဆက်ချင်ပါလေငါဘဝချင်းဒီကမကောင်းတော့ဟန်ဖုန်းလေးလဲပေါင်ထားရပါလေချင်ပါတယ်ငါဘဝချင်းနေကမကောင်းတော့ဟန်ဖုန်းလေးလဲပေါင်ထားရပါ